ပုံမှန်အတုပ်တွေလိုပဲအရသာရှိပြီးဘေးဥပတ်ဖြစ်စေတဲ့ဓာတ်တွေကိုဖယ်ထုတ်ထားတဲ့ကျန်းမာရေးအသုံးဆောင်ပြုလုပ်နည်းလေးကိုမျှဝေပေးမှာဖြစ်ပါတယ်။ဟင်းသီးရွက်အားလုံးကိုဘေကင်ဆိုဒါနဲ့စိမ့်ပြီးတော့ဓာတုဓာတ်ကျွင်းတွေဖယ်ထုတ်ထားပါတယ်။ပဲပင်ပေါက်ကိုရင်နှွေးဖြောရင်ကြက်တယ်ဆိုရုံလေးဖြောပေးပါရှင်။အခုကတော့အချိန်လူနေရလို့ microwave နဲ့60 seconds လောက်ပဲအပူပေးလိုက်ပါတယ်။စီချက်တွေကိုမီးအေးနဲ့စီငွေ့မပြတ်အောင်ကင်ဆာဖြစ်စေနိုင်တဲ့ဓာတ်တွေထွက်မလာအောင်စိတ်ရှည်လက်ရှည်နဲ့ချက်ထားရတာဖြစ်ပါတယ်။စနွင်းကိုအချိန်ကိုက်ထည့်ပြီးစီချက်ဖတ်တွေရွှေညိုရောင်တန်းတာနဲ့တပြိုင်နက်မီးပုံပေါ်ကနေချရပါမယ်။စီချက်ချက်မဲ့ကြက်သွန်အဖြူနဲ့ကြက်သွန်အနီကိုမိမိစိတ်ကြိုက်အထူကိုအထူအပားညီအောင်လှီးရပါမယ်။အထူအပားမညီရင်တော့အကြက်မညီတာမျိုးတွေဖြစ်တတ်ပါတယ်။စီအနီချက်ဖို့အတွက်စီကိုစီငွေ့မပြတ်ရုံအပူပေးပြီးတော့ကျွေးပကံထဲမှာထည့်ထားတဲ့ငရုတ်သီးအမှုန့်ပေါ်ကိုလောင်းထည့်လိုက်ပါတယ်။အတုပ်ထဲမဲ့ပါဝင်ပစ္စည်းတိုင်းကလက်ဆက်ပြီးတော့ဘေးဖြစ်စေမဲ့ဓာတ်တွေမပါဘူးအရေးကြီးပါတယ်။စံကြာစံကိုရေစင်အောင်ပြန်စီမကြက်တကြက်ပြုတ်မယ်။ချက်ခန့်နီးမှာစနွင်းမှုတ်ထည့်ပြီးတော့ခက်မမအနေထားမှာဆယ်ထုတ်ပါမယ်။ပဲကြာစံကိုအကြက်ပြုတ်ထားပါမယ်။ resistant starch ဖြစ်အောင်စီမံထားတဲ့ထမင်းကိုလက်တင်ထုတ်ထားတဲ့ခရမ်းနီအနှစ်နဲ့နှဲထားပါမယ်။ကိုယ်တိုင်လှုပ်ထားတဲ့တူဟူးကိုပပလှီထားပါတယ်။ကြိတ်ခောက်ဆွဲကိုရင်နှွေးဖြောပြီးစီးနဲ့ပြန်နေထားပါတယ်။ဒီကဲတက်တာထဲမှာတညထားပြီးကစီတက်လျှော့ထားတဲ့အာလူပြုတ်ကိုပပလှီထားပါတယ်။ကျိုးဆက်ဆက်အရသာရှိတဲ့ပဲပင်ပေါက်မကြက်တစ်ကြက်ကလေးကိုလည်းထည့်ပါတယ်။စားရည်စိမ်ပြီးမှစီငွေ့မပြန်အောင်ကြော်ထားတဲ့ပဲပြားကိုပပလှီထားပါတယ်။ပင်လယ်ရည်ညှိကိုလည်းစားရည်နဲ့စိမ်ပြီးသဲဆင်တဲ့အထိသေချာအထက်ထက်ဆေးထားပါတယ်။ baking soda စိမ်ပြီးသေချာဆေးထားတဲ့သခွားသီး၊ဂေါ်ပီ၊နနမင်နဲ့ကြက်သွန်နီတို့ကိုလည်းပပလှီထားပါတယ်။ကြက်ဥပြုတ်အနှစ်ကိုပဲမှုတ်အစားအသုံးပြုနိုင်ပါတယ်။ကြက်သွန်နီစီချက်၊ကြက်သွန်အဖြူစီချက်နဲ့စီအနီစီချက်တို့ကိုတီးတန့်စီထည့်ထားပါတယ်။ပဲပုတ်ကိုမိခင်ပြီးမှုန့်နေအောင်ထောင်းထားပါတယ်။အသက်ကပါဖို့ရှိတတ်တဲ့ပစွန်ချက်ကိုကြက်အောင်လှော်ပြီးမှအမှုန့်ထောင်းထားပါတယ်။မှုန့်မပါအောင်စီမံထားတဲ့အိမ်လှော်ငရုတ်သီးမှုန့်ပါမကြီးသီးမဲ့ကိုရေပြောင်အောင်ဆေးပြီးတော့မှရေနွေးပွက်ပွက်စုလောင်းချထားပါတယ်။သွေးမတက်စေဖို့အတွက်ငမြရေပါဝင်မှုကိုလျှော့ချပြီးပန်းရောင်ကြောက်စာ၊ချောင်းဝေလင်းစည်းဟင်းခတ်မှုန့်နဲ့ရေတို့ကိုအချိုးကျရောဆက်ပြီးကြိုချထားပါတယ်။အိမ်လှော်ပဲမှုန့်မှုမွေးလေးကိုအသုံးပြုထားပါတယ်။ပါဝင်ပစ္စည်းတွေအစင်သင်းဖြစ်ပြီးမို့လို့အတုပ်ပါတော့မယ်။အတုပ်မဲ့ပကံထဲမှာနှစ်သက်ရာပါဝင်ပစ္စည်းတွေကိုနည်းနည်းစီထည့်ပါမယ်။ကြက်သွန်အဖြူအနီစီချက်စီအနီတို့ကိုထည့်ပါမယ်။သွေးမတက်စေဖို့စီမံထားတဲ့ငမြရည်ကိုမိမိအငံစားသလောက်ထည့်ပြီးမကြီးမဲ့ရည်ထည့်လိုက်ပါမယ်။ကြောက်ကကြောက်တဲ့သူတွေကတော့အောက်ဇက်လိတ်ပါဝင်တဲ့ပဲမှုန့်နဲ့ပဲပုတ်မှုန့်အစားကြက်အောင်ပြုတ်ထားတဲ့ကြက်ဥပြုတ်အနှစ်ကိုခြေပြီးတော့ထည့်ပေးပါမယ်။ပုံမှန်ကျန်းမာသူကတော့ပဲမှုန့်အကျက်နဲ့ပဲပုတ်ထောင်းတွေကိုထည့်လို့ရပါတယ်။အဆက်စားခြင်းရင်တော့မိုးမပါဝင်အောင်တေချာစီမံထားတဲ့ငရုတ်အလှော်မှုန့်ကိုထည့်လို့ရပါတယ်။အားလုံးကိုခပ်ဖွားဖွားလေးနယ်ပေးပါမယ်။ပါဝင်ပစ္စည်းတွေကိုမပြတ်စည်းအောင်ညင်ညင်သာသာနယ်ပေးဖို့လိုအပ်ပါတယ်။ရတာကိုစိတ်ကြိုက်မြည်စမ်းပြီးပြီဆိုရင်နနမင်နဲ့စီချက်အဖက်ကလေးတွေနဲ့အလှဆင်လိုက်ပါမယ်။ဒီလိုအရသာရှိပြီးအာဟာရပြည့်ဝတဲ့အတုပ်စုံကိုကြောက်ကကျန်းမာရေးအတွက်ကောင်းမွန်တဲ့ကြောက်ဖြုံသီးဟင်းငါးပူပူလေးနဲ့တွဲဖက်သုံးဆောင်လို့ရပါပြီရှင်။အရသာရောကျန်းမာရေးအတွက်ပါပြည့်စုံတော့နဲ့ကိုပိုင်လက်ရအတုပ်စုံလေးတစ်ပွဲရပါပြီရှင်။နောက်ထပ် healthy recipes အစီအစဉ်ကလေးတွေမှာပြန်ဆောင်ကြအောင်မယ်နော်။ကျေးဇူးအများကြီးတင်ပါတယ်။